ဆက်သွေးဥပဒေဆိုင်ရာသုတေသနဖွဲ့ကဆက်သွေးဥပဒေပြင်ဆင်နိုင်ရေးပေါ်ကြံပြုတ်တုံးသက်ချက်အစီရင်ခံစာတစ်စောင်ကိုဖေဖော်ဝါရီလ10ရက်နေ့ကထုတ်ပြန်ခဲ့ပြီးအဆိုပါအစီရင်ခံစာကိုလွှတ်တော်နေရာနဲ့သက်ဆိုင်ရာဖွဲ့စည်းရေးထံကိုတင်ပြသွားမယ်လို့ဆက်သွေးဥပဒေဆိုင်ရာသုတေသနဖွဲ့မှဆုံးဖြတ်တရားပါတယ်ဆက်သွေးဥပဒေဆိုင်ရာသုတေသနဖွဲ့မှအစီရင်ခံစာထုတ်ပြန်ခြင်
Agulo, Satoy Ubri Poma Piense Nayabo, Jambu Tonta Chat Seeing Kansa Tabola Gabi, Ri Seeing Kansago, Lame Fewala Sangayanima, Pito Lodone, Muda Lodogo, Timbia Toma Pibi, A Tado the Saya Comedy Digo, Timbia Tomelo, Satoy Ubri Saya to Tit Napoe, Kabia Sea Mount Song Kagale, Kuluwe Piovare. ဒီတော့မှာဒီကျွန်တော်ဒီမိသားစုတော်ကဒီမိသားစုတော်ရဲ့မိသားစုတော်ရဲ့နှစ်ခုလုံးပုံပဲပြီးတော့ဒီခုဒီရနေ့ပတ်သက်ဆိုင်တဲ့ဥပဒေကြောင့်ဒီဆိုတဲ့ဌာနနဲ့သက်ဆိုင်နေပြီးတော့နိုင်ငံသားများရဲ့လူလားဆိုရင်ဒီကော်မတီကိုတို့ရောက်ကြတော့အဲဥစ္စာဆောက်ဥဆောင်ရေးဆက်တွေ့ရေးနဲ့ဆောက်လုပ်ရေးကော်မတီတို့ရဲ့ဌာနနဲ့ဆိုင်အဲ့လိုကော်မတီကိုကျွန်တော်ပူဆောင်ဖြစ်တယ်ဒါက
ตัวนี้ฮันเน่ก็จะมีเรื่องที่มุ่งเรื่องว่าเป็นเช่นเดียวกันเป็นเช่นนี้ก็เลยชี้เลยตัวนี้เราไหนนะพี่เด็กเออทีนี้มาตานี่เราดาวส่งแต่บีบอ่ะตาหรือเรื่องไหนนะพี่เด็กเออทีนี้นี่ทราบอีกเราจุดดอกได้ยังนะจุดดอกนี่เนี่ยดีกว่าการที่เช่นเนี่ยเคยชี้เราส่งยังสัตว์เลี้ยงหรือเช่นนี้เลี้ยงชามุ่งเรื่องอะไรต้องเรียนเราชี้ดีเลยตัวนี้ฮันเน่ก็จะมีเรื่องดาวมันจุดดอกดาวเป็นมีมีโรนี่เนี่ยสัตว์ที่อุปเรียบมาเป็นเส้นเป
ဒီလိုမျိုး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 ဒီ
ောင်မှာတက်တော့နေပြီးတော့ဟိုအလေးမထားဘူးဟိုလိလိရှိမယ်ဆိုတော့အဲ့ဒါဒီကေသမိုင်းသားလေးဖြစ်တယ်ပေါ့ကျွန်တော်အနေနဲ့ဒီချက်ကိုလည်းဘာမှတတ်နိုင်မှာမဟုတ်ပါဘူးအဲ့ဒီလိုဆက်သွယ်ရေးဥပဒေဆိုင်ရာသုတေသနအဖွဲ့မှထုတ်ပြန်ခဲ့တဲ့ဆက်သွယ်ရေးဥပဒေပြင်ဆင်နိုင်ရေးအပေါ်အကြံပြုသုံးသပ်ချက်အစီရင်ခံစာမှာဆက်သွယ်ရေးဥပဒေအပေါ်အထက်တန်းရှင်တွေဦးကြည်သာဖုံးမြင့်ရဲ့ဥပဒေပိုင်းဆိုင်ရာသုံးသပ်ချက်ဆက်သွယ်ရေးဥပဒေအပေါ် IT ပညာရှင်ဦးစိုးတီဟာနောင်ရဲ့ဤပညာပိုင်းဆိုင်ရာသုံးသပ်ချက်ဆက်သွယ်ရေးဥပဒေကိုပြင်ဆင်လိုတဲ့ပုံမှန်အလိုက်စရာဆက်သွယ်ရေးဥပဒေနဲ့တရားစွဲခံထားရသူတွေစီရင်ဆိုတဲ့အပိုင်း၄ပိုင်းပါရှိတယ်လို့လည်းသိရပါဗျ။အဲ့ဒီစီရင်ခံစာအရ2019ခုနှစ်ဇန်နဝါရီလ13ရက်နေ့အထိကောက်ခံရရှိတဲ့စီရင်တွေအရစစ်တပ်ရဲ့ဥပဒေပုံမှန်66ကားကြီးနဲ့တရားရုံးတင်ပြီးတရားစွဲဆိုမှုစုစုပေါင်း49မှုအထိရှိခဲ့ပြီးဖြစ်တယ်လို့လည်းသိရပါဗျ။